Hello, hello, welcome to our Pro Manchang Ani YouTube channel. So, today the weekend match solution Premier League weekend 16 Gazabu City, bro. Every match solution, bro. Today the Aston Villa, the Arsenal, bro. Solution Newcastle, Spurs, bro. The team you're playing in City. Today we're doing the match solution. Today we're doing the Liverpool bro. Today we're doing the Chelsea bro. Manchester City bro. United bro. Bro, today we're doing the Changu. Today we're doing the bro. Today we're doing the bro. Today we're doing the video. Today we're doing the bro. So, Ibermadonine, Christel, Belize, Quima, Tuaga, Zayame, Libaudine, Poison Ball. Belize got the ruin at the Pigere, Puemara Drudi, Pomago, in women, Nagubian, and Shonare, Libaudine, Bagadro, the Chefigo, Nagugo machine, we women, nine Hare, Bono. Let's see, Libaudine, Red Dibuega, Nyon Swanson, Yame, Puemuvia. By the way, draw a Sintica, Asinene, Sintonga, as to Milalo, Tayda, Twinid, and Nitama. Nadin's Loha, Mayo, Nigi, Shide, Bono. So, today I am going to solution of my Liverpool team. I am going to give you solution. Through that, I can give you. As you know, I am going to solution through the Celtic. Through young, I am going to give you. Again, as to Milan, I am going to solution. As to Milan, through the Lima Lauti, I am going to Lima Chama Lauti, I am going to give you. Now, what is the solution? Liverpool team to a. အစင်းတင်းတဲ့အစင်သုံးလို့ထိတ်တိုက်တွင်းနေတဲ့ပွဲစဉ်ရှိတဲ့နေရာမှာသူတို့နိုင်အောင်ကစားမယ်ပွဲပေါ့ဆိုတော့ဒီထဲမှာမှခရစ်စတယ်ဘဲလီစ်ပေါ့ဘဲလီစ်ကဒီယာဒီစ၅ပွဲမှာလည်းတိုက်စစ်ကဆက်၄ခုပဲရထားတယ်ခန်စစ်ကနှစ်ဆယ်နှစ်တကူပြီးထားတယ်ဆိုတော့ဟိုအဲ့လောက်ကြီးစုစုဝါးဖြစ်နေတဲ့ခန်စစ်တော့မဟုတ်ဘူးဒါပေမဲ့လို့ပေါ့နော်ဒီသူတို့ရဲ့တိုက်စစ်ကဘယ်လို
းပြက်လိမ့်မယ်လို့ကျွန်တော်တို့မထင်ဘူးဗျ Crystal Palace ကဒါတကယ်တကယ်အသင်းအနေနဲ့ရှင်းမိုင်ကစားပြီဆိုလို့ရှိရင်သူတို့ရဲ့ဒီဦးစားပေးဒီခန်းစစ်ကြည့်လျအောင်ကစားဖို့ပေါ့နော်ခန်းစစ်ကြည့်လျအောင်ကစားဖို့သွားတဲ့နေရာမျိုးတွေမှာသူတို့ရဲ့ခန်းစစ်၄ယောက်တန်းကတော်တော်လေးကိုကောင်းတဲ့နေရာမှာပါတယ်ဗျဆိုတော့အမြင်ဘောတွေဒီမကောက်ဘူး ground jewelry မှာပဲဖြစ်ဖြစ်ပေါ့နော်ကောင်းကောင်းကျွန်တော်တို့ရဲ့ဒီဟိုရှင်းကစားနိုင်တဲ့နေရာမှာပါတယ်ဗျဒါကြောင့်လောလောဆယ်မှာ Crystal Palace ရဲ့အိမ်ဝင်းမှာတော့ Liverpool တို့ခက်ခက်ခဲခဲကစားလိမ့်ဦးမလို့ကျွန်တော်ထင်တယ်အရှက်ဖီနဲ့ပွဲတင်တော့ကလိုပဲဒါဟိုရလက်တော့ဗျာ၃မှတ်ကတော့ရကိုရဖို့တရားတော့ရှိပါတယ်ဒါပေမဲ့ဂိုးပြတ်မှလား၂ဂိုးလောက်ကိုတွင်းပါမလားဆိုတော့ကတော်တော်ကိုခဲရင်မဲ့ပွဲမျိုးပါကျွန်တော်တို့လီဗာပူးတင်းရဲ့ဘက်ကဟိုတကူးအတာလောက်နဲ့ပဲနိုင်သွားလိမ့်မယ်လို့ထင်တယ်နော်ကတိရှက်ဖီနဲ့ပွဲတင်တော့ကလိုမျိုးခက်ခက်ခဲခဲကစားပြီးမှပေါ့နော်2-0တွေပါတယ်ဖြစ်သွားလို့ရှိရင်တော့မသိဘူးဒါပေမဲ့လို့ကျွန်တော်ကတော့လီဗာပူးတင်းအနေနဲ့ပဲလစ်ကိုအများကြီးဂိုးပြတ်လိမ့်မယ်လို့တော့ကျွန်တော်မထင်ဘူးဗျအဝေးဝင်းဖြစ်ပြီးတော့ပေါ့နော်တကူးရဖို့ဆိုလို့ရှိရင်တကူးရပြီးတာနဲ့သူတို့ကခက်ခဲသွားလိမ့်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဆိုတော့နောက်တစ်ပွဲကကျွန်တော်တို့အနေနဲ့နောက်ထပ်တစ်ပွဲကဒါ Manchester United နဲ့ Bournemouth ရဲ့ပွဲပါဆိုတော့ Manchester United ကဒီရာဒီမှာဘယ်လိုမှအချိန်ကြီးကောင်းမနေဘူးအစဉ်စရာရည်တည်မှုကိုကြည့်ရင်တော့မဆိုးဘူးလို့ကျွန်တော်ပြောလို့ရတယ်ရာဒီစ10ပွဲဇက်တိုက်ရှုံးမွေးမရှိခဲ့တဲ့ကျွန်တော်တို့အနေနဲ့ဒီစပါးနဲ့တို့တွေအမှတ်တီပါတွေတူသွားပြီပေါ့နော်အမှတ်တီပါတွေတူသွားတယ်လို့တို့ထက်ကကျွန်တော်စပါးနဲ့တို့အောက်ကကျွန်တော်တို့ဒီ Newcastle နဲ့ထိုက်တိုက်ကစားမယ့်နေရာမျိုးမှာ Manchester United ရဲ့ chance ကရှိပါတယ်နော်ဒါဘယ်တင်းကအမှတ်ရော့မလဲတော့မသိဘူးအဲ့ဒီရော့တဲ့အတင်းနဲ့ဆိုလို့ကျွန်တော် United ရဲ့ဘက်ကဘုံမောက်ကိုသာနိုင်အောင်ဆော့နိုင်ရင်တော်တော်ကိုအချိန်ကြီးကောင်းသွားမှာဗျဒီနေရာမှာ Manchester United ရဲ့ခြေသွန်းက Chelsea နဲ့ပွဲစဉ်ကိုဖယ်လိုက်ရင်တရာဒီလုံးနီးပါးဘယ်လို့မှအားရကြီးနေစရာကောင်းတဲ့ခြေသွန်းကြီးပြသထားခြင်းမရှိသေးဘူးနော်ဒါအပြင်အဲ့ဒီတက်ကပို့ပြီးတော့ဆိုးတာက Manchester United ကခြေသွန်းကိုတည်တည်ငြိမ်ကစားနိုင်တဲ့အသင်းမျိုးမဟုတ်ဘူးတိုက်စစ်ကလည်းဂိုးသွင်းနိုင်တဲ့ကစားမတွေရှိမနေသေးဘူးကျော်ကွင်းလေကစကောမက်တူမီနီကဒီရာဒီမန်ချက်စတာယူနိုက်တက်ရဲ့အကောင်းဆုံးဂိုးသွင်းနဲ့နော်ဂိုးအသွင်းများဆုံးကစားမဖြစ်နေတာဒုတိယနေရာမှာလည်းဘရူနိုဖာနန်ဒက်စ်ကဂိုးသွင်းများဆုံးဖြစ်နေတာတွေကိုကျွန်တော်တို့ကြည့်ရင်ယူနိုက်တက်တိုက်စစ်ဘယ်လောက်ထိရုန်းကန်နေရတယ်ကောင်းကောင်းတွေးနိုင်နေပေါ့နော်ဆိုတော့ဒါမျိုးတွေကြောင့်မန်ချက်စတာယူနိုက်တက်မှာကခြေသွန်းကချယ်ဆီနဲ့ပွဲတင်မှာကောင်းခဲ့ပြီးမြဒီနေ့ပွဲတင်မှာပြန်ကောင်းပါအောင်မလားမယုံရဘူးဗျာဆိုတော့တစ်ဖက်ကဘုံမောက်ကိုကျွန်တော်တို့ကြည့်ရင်ဘုံမောက်ဟာပြီးခဲ့တဲ့ကျွန်တော်ပွဲစဉ်15ပေါ့နော်ပေါ်နေစံကမှာ Crystal Palace ရဲ့အိမ်မင်းကိုသူတို့တွားကစားတယ်။နှစ်ဂိုးကိုမရှိနဲ့သူတို့နိုင်လာတယ်။ဆိုတော့ဒါအပြင် Manchester City ကို6-2နဲ့ဘုံမောက်ရှုံးပြီးခဲ့တဲ့နောက်ပိုင်းမှာရှင်ပိုင်ကစားခဲ့တဲ့ပွဲစဉ်4ပွဲရှိတယ်။အဲ့ဒီထဲမှာ Newcastle တို့ Aston Villa တို့အသင်းမျိုးတွေပါတယ်။သူတို့တွေရှုံးပွဲတစ်ပွဲမှရှိမှာတော့ Newcastle ကို 2-0 နဲ့နိုင်တယ်။ Aston Villa ကိုတော့နောက်ဆုံးပွဲပြီးခဲ့ညီမာသူတို့ဒီမိနစ်90ကျော်မှာ Oliver Kane ရဲ့ဂိုးကိုခွင့်ပြုရပြီးတော့သူတို့တွေတူးတူးတီးကြသွားတာ။ဆိုတော့အဲ့လိုမျိုးပါနော်ဘုံမောက်ကအချင်းဒီကောင်းနေတယ်ဆိုတော့အိမ်ဝင်းမှာဖြစ်တယ်ဒါပြီးလို့ရှိရင်လည်းသူတို့ဘိုင်းမြူနစ်ကိုအိမ်ဝင်းမှာလက်ခံကစားရအောင်မယ်ဆိုတော့ Manchester United အနေနဲ့လွယ်ကူတဲ့ပွဲစဉ်တွေဆိုလို့ဒီပေါ့နော်ဒီဇင်ဘာလကာလာတော့ဒီမှာဘုံမောက်တစ်ပွဲပဲရှိတယ်
အဲ့တော့မှဘုံမောက်ကအခြေအနေကောင်းနေတယ်ဆိုတော့ Manchester United အတွက်မလွယ်ဘူးပေါ့နော်ဒီနောက်တန်းတွေကတော့ကျွန်တော်တို့ဂိုးပေးရအောင်မယ်လို့ကျွန်တော်ထင်တယ်ဘုံမောက်ကို clean sheet ရပြီးတော့နိုင်ရဖို့ဆိုတဲ့မျိုးကဖြစ်နိုင်ချေတအားနည်းပါတယ်အဓိကကတော့ကိုသင်းရဲ့ခံစစ်ကအဲ့လောက်ကြီးကျင့်လို့မရှိမနေလို့ပေါ့နော်ဒီမောက်ကောင်းနေဆိုလို့ရှိရင်တော့မှဂိုးသမားကလည်းရှိမှာတအားကိုအားနည်းတာတွေကျွန်တော်တို့ရှိနေတယ်ဟိုတကယ်တကယ်ကာကွယ်နိုင်ရမယ့်ပွဲစဉ်တွေပါလေမကာကွယ်နိုင်မျိုးတွေလည်းရှိနေတယ်ဆိုတော့ဘုံမောက်ရဲ့ဘက်ကဂိုးတော့ရအောင်ပါပဲအဲ့ဒါကြောင့်ပေါ့နော်ကျွန်တော်တို့ခြေသွမ်းမတည်ငြိမ်တယ်လို့ဘယ်ကစားမားတွေဂိုးသွင်းပြီးတော့အားကိုးရမှမသိတဲ့အနေအထားမျိုးမှာဘုံမောက်ကိုဂိုးပြက်တွေပါနေနိုင်ဖို့ဆိုတာမျိုးကအင်မတန်ခဲယဉ်လွန်းပါတယ်ချယ်ဆီနဲ့ပွဲစဉ်ကနော်ခြေသွမ်းကဒီပွဲထိတည်လာမယ်လို့ကျွန်တော်တို့ပုံသေးပြောလို့မရပါဘူးနော်ဟိုတရာဒီလုံးမှာချယ်ဆီနဲ့ပွဲစဉ်ကတော့ပဲခြေသွမ်းကောင်းနေဆိုတော့ Manchester United ကခြေသွမ်းကယုံကြည်လို့မရဘူးဗျာအဲကြောင့်ကျွန်တော်ဒီနေ့ပွဲစဉ်မှာခက်ခက်ခဲခဲကစားရင်းနဲ့ပဲ United ရဲ့ဘက်ကနှစ်ဂိုးတစ်ဂိုးနဲ့နိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်နိုင်တော့နိုင်မှာပါနိုင်လဲနိုင်အောင်ကျူးပန်းမှာပေါ့နော်ဒီသမားကာလာဒီသမားကာလာတို့တွေမှာသူတို့တဲ့ပွဲချောင်တာမရှိတော့ပါဘူးဒီပွဲပြီးလို့ရှိရင်ဆိုတော့သူတို့အနေနဲ့ဒီနေ့ပွဲစဉ်မှာသုံးမှတ်ရအောင်လို့ယူသွားနိုင်ရမယ်ဆိုတော့ကတ်ပြီးတော့ပဲနိုင်သွားအောင်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့လူတန်တောင်းနဲ့လူတန်တောင်းရဲ့အိမ်ဝင်မှာ Manchester City ကသွားပြီးတော့ကစားရမယ် Manchester City အတွက်လုံးဝပေါက်ကွဲပြရမယ်ပွဲပါသူတပင်းတော့ပေါ့နော်သူတို့တွေအာ Manchester City ကနောက်ဆုံးပရီးမီးယားလိဂ်ဒီမှာသူတို့တောက်လျှောက်ဆိုသူတို့ရလက်တွေကျွန်တော်တို့တော်တော်လေးစိုးနေတယ်ဗျာနော် City ရဲ့နောက်ဆုံးပွဲစဉ်တွေကိုကျွန်တော်တို့ကြည့်ရင် Aston Villa ကိုရှုံးတယ်စပါးကိုအိမ်ဝင်မှာ 3-3 တည်ကြတယ်ဒါအပြင်သူတို့အနေနဲ့အဲ့ဒီရှေ့ကပေါ့နော်ဒီလီဗာပူးတင်းနဲ့ပွဲဒီမှာ 1-1 တည်ရကြတယ်ချယ်ဆီနဲ့ပွဲဒီမှာ 4-0 စီတည်ရကြတယ်ဆိုတော့ဘုံမောက်ကို 6-9 တကူနဲ့နိုင်ပြီးတဲ့ပွဲအပြီးမှာမန်ချက်စတာစီးတီးကလီဗာပူးချယ်ဆီစပါးအက်စတွန်ဗီလာဆိုပြီးတော့အသင်းကောင်း၄သင်းနဲ့ရှင်ပိုင်ကစားခဲ့ရတယ်တပွဲမှကျွန်တော်တို့မနိုင်ဘူးတပွဲမှကျွန်တော်တို့မနိုင်ဘူးဒါကတော်တော်ကိုအချိန်ကြီးဆိုးတယ်ဆိုတော့သူတို့ရဲ့ကံကောင်းတာကရိုဒရီပြန်ပါနိုင်မှာဖြစ်တယ်လို့ကွင်းလင်ကဂျွန်စတုန်းကလည်းပွဲကစားနိုင်နေပြီဆိုတော့လောကအမှန်ကန်အဲ့ဒီအတွေ့ကတော့ပြန်ပြီးတော့အတွေ့ဖက်မိလာပါလိမ့်မယ်လူတန်ကကျတော့ပြီးခဲ့တဲ့နေ့ကလည်းသူတို့တွေအာဆင်နယ်နဲ့ကစားခဲ့ရတယ် 4-3 နဲ့သူတို့တွေရှုံးလာတယ်ပေါ့နော်ဆိုတော့အဲ့ဒါကလွှဲလို့ရှိရင်လူတန်ရဲ့ဘက်ကလည်းကျွန်တော်တို့နေအခြေအနေကအများကြီးကောင်းနေကြတော့မရှိပါဘူးဒါပေမဲ့လို့ပေါ့နော်လူတန်ရဲ့အိမ်ဝင်မှာ Manchester City ကလုံးဝသွင်းကိုးတွေအများကြီးနဲ့ပေါက်ကွဲပြလိမ့်မယ်လို့ကျွန်တော်တို့ထင်တယ် City အနေနဲ့လူတန်ရဲ့ပေါ့နော်တောင်းငံပေါ်တွေ set piece တွေကနေပြီးတော့ရလာတဲ့အရာတွေကိုသူတို့ကောင်းကောင်းကာကွယ်နေနေဆိုလို့ရှိရင်တော့ Manchester City ကဒီပွဲမှာဘနကူသွင်းမလဲပဲစောင့်ကြည့်ရမယ့်အနေထားပါเนาะကျွန်တော်အမြင်ကတော့ဘာကြောင့်လဲဆိုတော့လူတန်ရဲ့အန်ဒီရဲ့အများဆုံးဒီအာဆင်နယ်လိုအသင်းမျိုးတော်မှာအဲ့ဒီမျိုးဆက်ပီးစတီကနေပြီးတော့ဒုက္ခရောက်ခဲ့ရတာဗျာမန်ချက်စတာစီးတီးကအဲ့ဒါကလေးကိုကောင်းကောင်းတားနိုင်မလားပေါ့ဒါပဲကျွန်တော်ကြည့်ရမှာပဲเนาะဆိုတော့ဒါကြောင့်လောတင်မှာဆိုလို့ရှိရင်လူတန်ရဲ့ဒီယာဒီမှာသူတို့အဲ့လောက်ထိတော့အထင်သေးလို့တော့မရဘူးဘာကြောင့်လဲဆိုတော့အစင်စရာရက်တည်မှုရသူတို့ကကောင်းမနေဘူးအစင်16မှာအစင်18မှာဗျာเนาะဆိုတော့15 15ပွဲမှာသူတို့ဒီနှစ်ပွဲပဲနိုင်ထားတယ်တိတယ်အဲခွန်စစ်ကလည်းကိုက30ကျော်ပေးထားတာတိုက်စစ်ကလည်း16ခုပဲရထားတာဘလို့မှအချိန်ကြီးမကောင်းဘူးဗျာဒါပေမဲ့လူတန်ရဲ့ပေါ့နော်အသင်းကြီးတွေနဲ့ record ကိုကျွန်တော်ကြည့်လိုက်ရင်သူတို့တွေအိမ်ဝင်းမှာအာဆင်နယ်ကိုလက်ခံကစားတယ် 3-4 နဲ့သူတို့ရှုံးနေအဲ့ဒီရှေ့ကပေါ့နော်သူတို့ Manchester United နဲ့ကစားတယ်သူတို့ 1-0 နဲ့ကတ်ရှုံးနေအဝေးဝင်းမှာဆိုတော့ Liverpool တင်းနဲ့ကစားတယ် 1-1 တည်ကြတယ်ဒါမျိုးတွေကျွန်တော်ရှိရပြေနော်ဆိုတော့အဲ့လိုမျိုးဆိုတဲ့အခါကျတော့လက်ရှိမှာစပါးနဲ့လည်းသူတို့က 1-0 နဲ့ပဲကတ်ရှုံးတာဆိုတော့ Manchester City ကဒီလူတန်ကိုသူတို့ဒီဂိုးပြတ်နိုင်ပါမလားပေါ့ဆိုတော့လူတန်ကအသင်းကြီးတွေနဲ့ပွဲစဉ်မှာဂိုးပြတ်ရှုံးနေဆိုတော့မျိုးကမရှိဘူး။ဒါကြောင့်မလို့အသင်းကြီးတွေနဲ့ record တွေကိုကျွန်တော်တို့ကြည့်ရင်လူတန်ဟာအချိန်ကြီးကောင်းနေတယ်မှာပါတယ်။ဒါပေမဲ့လို့ Manchester City ကလူစုံတက်စုံနဲ့ကစားလာဖို့ရှိတာဖြစ်တဲ့တို့ Rodri နဲ့ပေါ့နော်ကျွန်တော်တို့က John Stones ကလည်းပြန်တွဲတော့မှာဖြစ်တဲ့အနေအထားမှာလူတန်တွေကတော့အချိန်ကြီးမကောင်းပါဘူး။ကျွန်တော်တို့တော့နှစ်ဂိုးသုံးဂိုးအထက်ကိုပေးရလိမ့်မယ်လို့ကျွန်တော်ထင်တယ်။နော်ဆိုတော့အသင်းကြီးတွေနဲ့ record ကတော့သူကကောင်းနေတာပဲဒီနော်ဆိုတော့ဘာဖြစ်လာမလဲတော့ကျွန်တော်စောင့်ကြည့်ရမယ့်အနေထားပါ။ Okay. ဆိုနောက်တစ်ခုကကျွန်တော်ညေ Everton ရဲ့ queen မှာသွားကစားရမယ် Chelsea နဲ့ပွဲစဉ်ပေါ့ Everton ဟာကျွန်တော်တို့ပြီးတဲ့ညကပေါ့နော် Newcastle လို့အသင်းမျိုးကိုသူတို့အားသာချက်တွေဖြစ်တဲ့အမြင်ပေါ်တွေနော်ဖြတ်တင်ပေါ်တွေဆိုတော့ဒီလိုမျိုးတွေနဲ့သူတို့ဒီအနိုင်ယူထားတာပါနော်ဒီသူတပြင်းတော့ Newcastle ရဲ့ဘက်ကပေါ့နော် Trippier တို့ဘာလို့အမှားတွေဘာတွေကျူးလွန်ခဲ့ပြီးတော့တိုင်းပတ်ထားတာပေါ့ဗျာအဲမဲ့လို့ပေါ့နော်3-0နဲ့နိုင်တယ်ဆိုတဲ့မျိုးကတော်တော်ကိုအချီနီကကောင်းနေတယ်မှာပါပါတယ်နော်ဆိုတော့ချယ်ဆီကနီကွာဆယ်ကိုရှုံးနေထားတယ်မှာပါတယ်ဗျာချယ်ဆီကနော်ဒီရှေ့မှာလည်းမန်ချက်စတာယူနိုက်တက်ကိုသူတို့ဘယ်လို့မှမရှင်းနိုင်ခဲ့ဘဲနဲ့ကိုသူတို့ရှုံးခဲ့တာအသွင်းကိုရလိုက်ရကျွန်တော်တို့ကြည့်ရင်တော့ 2-1 နဲ့ကက်ရှုံးတာပဲဒါပေမဲ့လို့တကယ်တကယ်ပွဲထဲမှာဆိုလို့ချင်းချယ်ဆီရဲ့ဘက်ကဘာမှအများကြီးလုံနိုင်တာမရှိဘူးတခါတလေမှာရလာတဲ့အခွင့်အရေးတွေကိုလည်းအသင်းတိုက်စစ်ကစားမတွေကလုံးဝအတုံးချနိုင်နေတယ်မှာမပါဘူးဗျာဆိုတော့ခန်းစစ်ပို့ပြီးတော့ချစ်လက်တဲ့ Everton နဲ့တွေ့တဲ့အခါမှာ Chelsea တင်းရဲ့တက်စစ်ကဂိုးကရပါအောင်မလားပေါ့နော်ဒီအာဒီမှာ Everton ဟာကျွန်တော်တို့အနေနဲ့ဆယ်မှတ်လျှော့ခံထားရလို့ပါမဟုတ်လို့ရှိရင် Chelsea ရဲ့အဆင့်10နေရာကိုသူတို့ဒီတမှတ်အသာနဲ့နေရာယူပြီးသွားပြီဆိုတော့ Chelsea ကဒီအာဒီမှာ15ပွဲမှာသူတို့5ပွဲပဲနိုင်ပါသေးတယ်6ပွဲတိရှုံးထားပြီးတော့4ပွဲတိကျထားတယ်နော်တိုက်စစ်က26ကိုရထားတာကောင်းနေအောင်ထင်ရပြီမဲ့ခန်းစစ်က24ကိုဒီကျွန်တော်ပေးထားရပါတယ်ဆိုတော့ဒီ Everton ကတော့15ပွဲမှာသူတို့ဒီပေါ့နော်ခန်းစစ်ကဂိုး20ပေးထားတယ်တိုက်စစ်က18ကိုပဲပေးထားရတယ်ကျွန်တော်ကတော့ Everton ရဲ့ကွင်းမှာသွားကစားမယ့်ပွဲအတွက် Chelsea အတွက်မလွယ်ဘူးလို့ကျွန်တော်ယူဆတယ်။ Shawn Dyche ရဲ့ Everton က
same show kan yang ada nak bayar mata aku dulu ni, kerana hari ni puno energy level itu aku nak bilang mungkin jauh ni lah. Nasi malam ni di dulu ni puno di begin ni kat di balik ni juga saya guna ni dia buat pima, tension zaman ni dulu jauh tuan lah ni dia. Macam lalu masa tu ni puno ceci tu agak tu tunggu ni amnya iyal ni melu mesti pun dekat lu ceci ni ni one si boleh kabilon ni mabe. Kemudian tadi orang cakap tuan ini ni dia mewah. Nasro, apa dah yang bagara? Nenun atau dia yang semasa orang ni lu cerita lu usah le. Nanti jalan mah kau tuin atau neli melu cerita ni. Pada ingat apa ni? Wan si orang ni pido amet ni. Agar lu tadi jalan orang orang boleh cerita buat video. Wapih melu kau tuin jalan melu cerita orang mesti mewah. Nasro, ceci dua ka, naib dua ka, tiba macam lu cerita neli biar. Nasro, kerja pun ya amnya iya dah le. Tadi suami ceci ka cerita ni dia di lu bawa nasro kerja. Tapi ni rasa dia kau tuin amat malah. Tak kau bercerita uji amat. Nasro. Eba dan ini dia ni boleh di madu dua, apa jenis jenis macam ni jenis usaha le. So dagar oleh si macam ni ni dia kerja jam eh boleh sini, boleh ya dini lidi ni boleh bo. Ni guru ni niyo, pada ini kita perlu jalan di tempat pola meeting ni le. Suni jawab. Alang uji di mana ni mana, nauteh video lidi macam ni usaha video tu apa? Alang uji siapa?